မင်္ဂလာပါရှင်အမြမဟောက်စ်နဲ့ကာစတီဗီတို့ရဲ့သတင်းစီစဉ်ကနေကြိုဆိုလိုက်ပါရစေ။အခုသတင်းစီစဉ်မှာတော့တပတ်တွင်းဖြစ်ပေါ်ခဲ့တဲ့ပြည်ရင်းပြည်ပကအိမ်ချမ်းမြေမော်တော်ယာဉ်တွေနဲ့ပတ်သက်တဲ့ထူးခြားတဲ့သတင်းဖြစ်စဉ်တွေကိုစူးစီးတင်ဆက်ပေးသွားတော့မှာဖြစ်ပါရစေ။ဒီမှာကတော့ရုပ်ပောက်မယ်ဖြစ်ပါရစေ။ဒီနေ့တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့အော်တိုဘာလာတလာတဲ့ EV အိမ်စီးကားနဲ့ EV လုပ်ငန်းသုံးမော်တော်ယာဉ်စုစုပေါင်းအစီးရေ100ဝန်းရောက်လာဆိုတဲ့သတင်းဒုက္ခတကုံပြည်သူအငါအင်ယာမဲနိုင်ခွဲနဲ့ပတ်သက်ပြီးမဟုတ်မမှန်သတင်းများရှိနေဟုဆိုတဲ့သတင်းအခုတစ်ပတ်73စီရည်ညွန်စီနှုံများအနှဲငယ်ကျဆင်းလာတယ်ဆိုတဲ့သတင်းနဲ့ VNN ကထုတ်လုပ်သူ VinFast ကဈေးအလွန်သက်သာတဲ့ VF3 Mini EV ကို American ဈေးကွက်သို့တင်ပို့ရန်သုံးသပ်လျက်ရှိဆိုတဲ့သတင်းတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါရစေ။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့အော်တိုဘာလာတလာတဲ့ EV အင်စီကားနဲ့ EV လုပ်ငန်းသုံးမော်တော်ယာဉ်စုစုပေါင်းအစီးရေတရားဝင်ရောက်လာဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရှင်။2023ခုနှစ်အော်တိုဘာလာတလာတဲ့အတွင်း EV အင်စီမော်တော်ယာဉ်နဲ့ EV လုပ်ငန်းသုံးမော်တော်ယာဉ်စုစုပေါင်းအစီးရေတရားဝင်ရောက်လာတယ်လို့အကောက်ခွန်ဦးစီးဌာနရဲ့စီးရင်နေရသိရပါဗျ။အဲ့ဒီ EV မော်တော်ယာဉ်တွေဟာရန်ကုန်မြို့တီလဝစေကန်MIB စေကန်းနဲ့အေရှာဝစေကန်းစတဲ့စေကန်းတွေကနေတဆင့်ပြည်တွင်းကိုဝင်ရောက်လာတာဖြစ်ပါတယ်။EV မော်တော်ယာဉ်တွေ2023ခုနှစ် January လကစတင်ပြီးတင်သွင်းရကနေ10လကျော်ရှိပြီဖြစ်ပါတယ်။အရင်က EV အင်စီကားတွေကိုတင်သွင်းရကနေအခုအော်တိုဘာလာထဲမှာတော့လုပ်ငန်းသုံး EV ယာဉ်တွေကိုပါတင်သွင်းလာတာဖြစ်ပါတယ်။အော်တိုဘာလာကုန်တီ EV လုပ်ငန်းသုံးမော်တော်ယာဉ်အစီးရေ18စီးတင်သွင်းထားတယ်လို့အကောက်ခွန်ဦးစီးဌာနကနေတဆင့်သိရှိရပါတယ်ရှင်။EV မော်တော်ယာဉ်တွေကို pilot project အဖြစ်လှုပ်ဆောင်နေတဲ့ကာလအတွင်းလာစဉ် EV ကားအစီးရေရာနဲ့စီတင်သွင်းနေသလို EV cycle နဲ့သုံးမင်းယာဉ်တွေကိုလည်းရှမ်းပြည်နယ်မြောက်ပိုင်းမူဆယ်105မိုင်ကုန်းသွယ်ရေးစခန်းကနေတဆင့်ပြည်တွင်းကိုဝင်ရောက်ခဲ့ပါတယ်။လက်ရှိ January လကနေ October လအထိ10လတာကာလအတွင်း EV မော်တော်ယာဉ်အစီးရေ1555စီးတင်သွင်းထားတယ်လို့အကောက်ခွန်ဦးစီးဌာနရဲ့အစီးရင်းတွေအရသိရှိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းကတော့ဒုက္ခတကုံပြည်သူအငါအင်ယာမဲနိုင်ခွင်နဲ့ပတ်သက်ပြီးမဟုတ်မမှန်သတင်းများရှိနေဟုဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။ဒုက္ခတကုံပြည်သူအငါအင်ယာမဲနိုင်ခွင်နဲ့ပတ်သက်ပြီးမဟုတ်မမှန်သတင်းအချက်အလက်တွေကိုမတမသူတချို့ကစောင့်ရွက်နေတယ်လို့မြို့ပြနဲ့အင်ယာဖွံ့ဖြိုးရေးဦးစီးဌာနကနေတဆင့်သိရှိရပါဗျ။တချို့ဟာသက်ဆိုင်ရာဌာနကအကြီးအကဲနဲ့ပတ်သက်တယ်ဆိုပြီးငွေကြေးလိမ်လည်မှုတွေရှိနေတယ်လို့မြို့ပြနဲ့အင်ယာဖွံ့ဖြိုးရေးဦးစီးဌာနရဲ့တရားဝင်လူမှုကွန်ရက်စာမျက်နှာမှာဖော်ပြထားပါဗျ။ပြည်သူများအနေနဲ့အလိမ်မခံရအောင်မဲနိုင်ခွင့်စည်းရင်းတွေကိုသက်ဆိုင်ရာမြို့နယ်တွေထွေအုပ်ယုံတွေမှာတွားရောက်ကြည့်ရှုကြဖို့လည်းတိုက်တွန်းထားပါတယ်။အင်ယာနဲ့ပတ်သက်တဲ့အချက်လက်တွေကိုမြို့ပြနဲ့အင်ယာဖွံ့ဖြိုးရေးဦးစီးဌာနရဲ့တရားဝင်လူမှုကွန်ရက်စာမျက်နှာမှာဖော်ပြပေးသွားမှာလို့ဆိုပါတယ်။တာဝန်ထမ်းဆောင်နေစဉ်အစိုးရဝန်ထမ်းတွေအနေနဲ့ဒုက္ခတကုံပြည်သူအငါအင်ယာခန်းတွေကိုငားရမ်းမှုအတွက်မဲနိုင်ခွင့်စည်းရင်းရှိသူတွေကိုသက်ဆိုင်ရာဦးစီးဌာနတွေကိုအကြောင်းကြားစာပေးပို့သွားမှာဖြစ်တယ်လို့မျိုးပြနဲ့အင်ယာဖွံ့ဖြိုးရေးဦးစီးဌာနကနေတဆင့်သိရှိရပါတယ်။မဲနိုင်ခွင့်ရှိသူစီးရင်မှာပါရှိသူတွေနဲ့မိမိတို့မဲနိုင်ရမယ့်အုပ်စုနဲ့တိုက်နံပါတ်တွေမှာမှတ်ပုံတင်မှုရင်အိမ်အောင်စုစီးရင်တွေနဲ့ကိုယ်တိုင်လာရောက်မဲနိုင်ရမှာဖြစ်တယ်လို့လည်းသိရှိရပါတယ်ရှင်။ကိုယ်တိုင်မလာရောက်နိုင်မှာကကိုယ်စလဲလွှဲစာမှတ်ပုံတင်မှုရင်အိမ်အောင်စုစီးရင်တွေနဲ့မိသားစုဝင်တဦးကိုကိုယ်စားမဲနိုင်ခိုင်းလို့ရတယ်ဆိုပြီးတော့ကြေညာထားပါတယ်။မဲနိုင်ခွင့်စီးရင်မှာပါရှိသူတွေအနေနဲ့လာမဲ့နိုဝင်ဘာလ23ရက်နေ့ကနေ14ရက်နေ့အထိလာရောက်မဲနိုင်ရမှာလည်းဖြစ်တယ်လို့သိရှိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ယခုတစ်ပတ်73စီရည်ညွန်စင်းနှုန်းများအနှဲငယ်ကျဆင်းလာဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်။ဓာတ်ဆီနဲ့ဒီဇယ်စင်းနှုန်းတွေဈေးအနှဲငယ်ထက်မှန်ကျဆင်းလာတယ်လို့တပတ်တစ်ခါဖော်ပြနေတဲ့73စီရည်ညွန်စင်းနှုန်းတွေရသိရပါတယ်။အရင်တစ်ပတ် 92 liter ကိုငွေကျပ်2080ကျပ်သတ်မှတ်ထားရကနေယခုတစ်ပတ်မှာတော့ 92 liter ကိုငွေကျပ်2060ကျပ်ရည်ညွန်းသတ်မှတ်ထားတယ်လို့73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကနေတဆင့်သိရှိရပါတယ်73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကိုအသစ်ပြန်ဖွဲ့လိုက်ပြီးနောက်ပိုင်းမှာတော့73စီရည်ညွန်းသတ်မှတ်ဈေးတွေကိုတစ်ပတ်တစ်ခါပြောင်းလဲသတ်မှတ်နေတာဖြစ်ပါတယ်မြန်မာနိုင်ငံအနှံ့ငှားမြို့ကြီးတွေရဲ့73စီဈေးတွေကိုရည်ညွန်းသတ်မှတ်နေတာဖြစ်ပြီးဒီတစ်ပတ်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့ရဲ့73စီနှုန်းတွေဟာလည်းကျဆင်းလာတယ်လို့73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကနေတဆင့်သိရှိရပါတယ်။ရန်ကုန်တိုင်းရဲ့အခုတစ်ပတ်73စီရည်ညွန်းသတ်မှတ်ဈေးတွေကတော့ 92 liter ကို2060ကျပ် 95 liter ကို2160ကျပ် diesel 1 liter ကို2240ကျပ်နဲ့ premium diesel 1 liter ကို2350ကျပ်သတ်မှတ်ထားတယ်လို့73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကနေတဆင့်သိရှိရပါတယ်ရှင်။
Not at in Sepizin at Ringaro, Vienna Tolo du Pinfesca, Ceylon Tatado, VF3 Mini EVGO, American Secret to Tempo and Dontalia Chiso at the Parish. Vienna Tolo du Pinfesti, American Secret to Tempo Mikamia and Pinsama Miao Gamore today, VF3 Mini Crossrover Go, Tetway and Dontalia Shibare. Vienna Secret, you Tolo Tare, Pinfest VF3 Go, American Secret to Cantola, Natampe. Timbumi Alala Shibi, Twita Ludo, American Nangan Damia Adre, Yue Tazan, Vinfest Ye, Kuzale Nyaga, Automotive News to Yota Tabare, Yakune, John Lare, but a mouse on Tap Yagere, Vinfest VF3D, Titabon Sambi, Takana Papa, Gardasin Pika, Aleama, Dianason into the Matala Mashia, Dioto Gardasin Pito, GM Ne, Lagawi Mapemia Piti, BIC, Wuling No Ne, Ubonto Lodado, Pancho Yep, Model Out, Sailor Market, Alea Dubare, Vinfest. VF3 model ma yue sa ting hela do le American ma ka yan cha du mya ma Vinfast a ni phin American zee kwet do low end EV model ta khu a ni ne tin twin mi yan taung so da ja di lo le so ba shin okay wa aku tin set pe ga da ga ro ta ba twin pi twin pi ba ga phit paw ga de ain chan mi ne motor yin ni ye tadin ni ko su si bi tin set pe ga da be phit par de myo ba ru ye i myama house ne gas tv ye tadin season ko a pat sin tin set pe do ma phit lo di ta ba ye tadin season ko ro di ma be khit ta ya na kwin pi ba shin chi chu a pe ga ja de prita mya a lo ကျမ်းမာချမ်းသာကြပါစေရှင်ပရိသတ်များအားလုံးအိမ်ရောကားပါပိုင်ဆိုင်နိုင်ကြပါစေရှင်